ကျေးဇူးတော်ရှင်ဧကမဟာပန္နိတမောဂုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာကျိတ်တာဓမ္မယုံကြီးဘော့တွင်22ရက်12လ60ခုနှစ်၌ကျောင်းမကြီးဒေါ်တင်လာနှင့်ယောဂီများအားအထူးဟောကြားဆုံးမတော်မူအပ်သောတနာသင်္ခရတုတ်အလုပေးတရားတော်တနာသင်္ခရတုတ်ကိုဟောမူတနာသင်္ခရတုတ်ဘုရားနာတော်ဝင်လာကြည့်မှာဤရင်တော်ဆက်ပြီးတော့ဘုရားဝင်ရှင်ရေးပြီးဤရင်တော်ဆက်ပြီးကြတာငါဘုရားတော်ဝင်ဤရင်နဲ့မှာဘယ်လိုဘာသာနေကြမလို့ရှင်ရှိပြီးကြလားဤရင်တော်ရောက်လာရောက်လာတဲ့အခါကျတော့စက်နေဘုရားရေကိုပေါ်လာအဘရာကလည်းမျိုးမင်းငယ်နေတာတဏှာကုန်တဲ့နှုတ်ရောက်ဖို့ဘယ်လိုလုပ်မှပြန်မှာမလဲဆိုတော့ဘောလာညာငယ်နေတဲ့တဏှာကုန်ပြီလားလောဘကုန်ပြီလားဘယ်လိုလုပ်မှပြန်မှာမလဲဒီလိုပြောတာဘောလာကြည့်ကြရအောင်ဘောလာကလည်းသူ့ဟာကိုဖြေဆက်နိုင်တယ်ဘုရားကိုသေခြင်းနာမဟုတ်တော့သူတို့ကအမှုဒီဥစ္စာအမှန်ကောင်းတဲ့သူတို့တော်လာတာပဲဒီတော်လာတဲ့ဘုရားနဲ့တော်သူကလည်းမပြေပြေမတားရနဲ့သူရှင်ကြီးစက်ကြီးကလည်းယူဆုံးမှုသူတော်တော်ရမယ်လို့ရှင်သူတော်လာတဲ့သူကြောင့်ကြီးကပြောသွားတော့အဲဒီကတော့အားလုံးသူ့ဆောင်ဆက်ပြီးမှလည်းဆက်ရအောင်သင်ပြီးရဲ့ညရက်သာယောဂသားနဲ့ပုဂ္ဂိုလ်တွေဆိုသူတွေညမခဏဆင်းရဲလို့ဘုရားဆံကြမ်းတယ်ဆိုပြီးတော့ဘုရားနဲ့ဆန္ဒနဲ့ဒီလိုကျမ်းတယ်ဘုရားနဲ့ဆန္ဒနဲ့ဒီလိုကျမ်းတာပါတယ်ဒီကံလာဒီလူကြီးရောက်တဲ့ဆင်းရဲကြီးကိုကြံကြောင်းရံစင်းလာနေတဲ့ကောသူကသဘောပြာသူကဘုရားကိုချက်တယ်။ဒီလိုရှိတဲ့လူကြီးပေါ်လာတဲ့ကတ္တနာလေးတစ်ခုရှိပါတယ်။ဥစ္စာလေးတစ်ခုရှိတယ်။ဘာလို့သာရင်ကြောက်ကြတယ်မလဲ။ငြင်းငြင်းမိစ္ဆာကိုငြင်းငြင်းနဲ့ရောက်တဲ့နိုင်ငံဥစ္စာတပည့်တော်ဉာဏ်နဲ့မှပေါ်လာတယ်အဲ့ဒီဥစ္စာကိုဒါကလေသိမှတ်ပြီကလားလောကဝါလေးချင်းချင်းသနာဉာဏ်လုံးကြုံပြီကလားတက္ကပံဒါရဝံနာကံရနာဆိုတဲ့ဒုက္ခသာရင်းနည်းနဲ့ပုဂ္ဂိုလ်ဖြစ်သူရောက်ရမလို့ဆိုတော့ဒီကပေါ်လာလို့ဘုရားကျောင်းရှင်းပြလာကြပါတယ်အဲဘုရားရေဒါနဲ့အမှန်ကောင်းတဲ့ဥစ္စာပဲသမဏမုတ်ဘုရားပု္ပ္ပာလေတဲ့ရုံးကုန်သောသမဏဘတရားရှိတဲ့ကွာသမဏဘတရားရှိတဲ့ဥစ္စာဒီသမဏဘနကသမဏနာဒိဋ္ဌိမလောက်ဆိုင်မလောက်လို့ဖြစ်နေတာသမဏနာလို့ဖြစ်ကုန်ကြလို့ဖြစ်နေတာဒါနိဗ္ဗာန်ရောက်တာပဲတော့ဘုရားလည်းသာဝင်မြတ်ရမယ်ဆိုရင်ငါချင်းရမယ်ဆိုပြီးခရဝရမြတ်ရမယ်ခန္ဓာကိုယ်မြင်မှမရဘူးခရဝရဆိုတော့ပုံသာပြတ်တယ်ဒါမြတ်မှသာရမယ်လေဒီကံရမီခေကံဒီသက္ကုတနာသင်္ခေမှုတော့ဟောဒီဘယ်တဲ့သူရှိလို့ဘယ်တဲ့သူမှလို့ဘယ်တရားရှိမှအနာဂတ်နဲ့နေပါရောက်နေတာမလဲလို့မေးတဲ့အခါကျတော့လုံးဝနဲ့ခန္ဓာငါးပါးတရားကိုသနာမနာလို့ပြောမလိုက်ရမရှိနဲ့မှတ်နိုင်လို့ရှိရင်ရောက်ပါတယ်ကွဘုရားကအမှန်ကုန်တဲ့ဤခါဖြင့်သင်္ခေသနာကုန်ရောကလေးပါးကိုကုန်ကုန်နေတဲ့ဥစ္စာတော့ဖြင့်ဝေဒနာ၃ပါးရှိတယ်ကွာအမြန်ကုန်နေရဒါပဲလို့ဘောက်ကြကြ
နာကိုယ်နာဝေဒနာဝေဒနာလို့ဆိုရင်သုံးမျိုးတော့ပုံရှိဝေဒနာဝေဒနာနဲ့သုံးမျိုးပဲရှိတယ်ဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခဝေဒနာလို့သုံးမျိုးပဲရှိတယ်ကွာအဲဒီသုံးမျိုးခရဝေဒနာသုံးတာမြင်ကြည့်ရခရဝေဒနာဆိုတာခရသုံးနာဝေဒနာပြတ်တာဒီလိုပဲဒီလိုအောင်လို့ခရသုံးတာကကုံတာပြတ်တာမြင်ကြည့်တယ်ဝေနာဘုံမျိုးကိုပြန်မြင်ကြည့်ရအောင်ဝေနာပြက်တာကိုမြင်ကြည့်ရအောင်ဆိုတော့ဝေနာဘုံမျိုးကလည်းဆန္ဒပဲဒီကံတော်ကိုအခုလုံးမကြည့်နဲ့အဲ့တော့ဝေနာပေါ်ရတာကိုကိုယ်ကပြက်တာမြင်ကြည့်ရအောင်အောင်လို့လည်းဖြင့်ဝေနာတို့ကိုပါလာတော့ဝေနာပေါ်ကနေကြည့်လေကျင့်ဘုဘုံရကမှတ်ရတယ်။ဉာဏ်လုံးမှာဆိုလို့ရှိရင်ဥစ္စာဝေနာပေါ်လာတယ်။ဉာဏ်လုံးမှာမဟုတ်တာဝေနာပေါ်ဘူးမှတ်တယ်။ဒါနဲ့ကျင့်ဥစ္စာဝေနာပေါ်ဝေနာရမ်း။နံပါတ်ဆိုတဲ့ဘာမှမဟုတ်ဥစ္စာဝေနာပေါ်ဘူး။ဒါနဲ့ဆိုဆရာကမှဥစ္စာဝေနာပေါ်ဘူး။ဒီလိုမှရရတဲ့ဉာဏ်နဲ့နားရတဲ့ဒီလိုမှဒုက္ခဝေနာပေါ်ဘူး။ဒီလိုမှကံနာရင်ဒီလိုကံနဲ့ကံကံနဲ့ဆိုလို့ရှိရင်ဘာမှမရရတဲ့ဒုက္ခဝေနာပေါ်လာတယ်။ဝဏ္ဏနာအာရုံစုတွေလိုဝန်တန်ကောင်းတာဝေဒနာဝန်နေတောင်းတာဝေဒနာဘယ်လိုမှမရှိလို့ရှိရင်ဒုက္ခဝေဒနာလို့သူပေါ်တဲ့နေရာလေးသူကျုပ်ပုဂ္ဂိုလ်ရမှတ်ထားရမယ်။အဲဒါကဒီလိုပါလားဒီဝေဒနာတုံးလို့တောင်းနေတာတုံးလို့ပဲတော့ဌာနလာကြားနေကြတယ်လို့မှတ်ရမယ်ဘဝကနာမျိုးလုံးမှာပါဝင်တော့နာမှာနာမှာကျားရက်ဖြစ်ကြရကျားရက်ဖြစ်လို့မြူနာဝေဒနာနဲ့ကြတော့ဥပ္ပခဝေဒနာလို့ယူလိုက်။နှာခေါင်းနာနဲ့ဖြစ်ကြရဥပ္ပခဝေဒနာကြတော့ဘဝကကျားရက်ဖြစ်ကြရဥပ္ပခဝေဒနာ။မှတ်တာကိုယ်ကမရတဲ့ဉာဏ်နဲ့နာရတဲ့စိတ်ကျဲတဲ့ခြင်းတွေဆိုတော့ကိုယ်ကမဒုက္ခဝေဒနာ။ဒီကနာမှုလုံးကိုကံနာရီကိုသိလို့ကံနာရီဒီဘုရားကံတာရာလေးကိုအတုခဝေနာလို့မှတ်ပါ။ဘဝမှာဒုက္ခဒုက္ခ။ဝိညာဉ်ကတန်းတော်တာ။ဝန္တာရံကံနာတာ၊ဝိညာဉ်ကံနာတာအလောက်သားရှိနေဒုက္ခလို့မှတ်ထားရတာ။အဲဒီဝိညာဉ်ကံတဲ့ခါကျလို့ရှိရင်ဒုရကောင်းလို့ရှိရင်ဒုက္ခဒုက္ခဥပ္ပခါပဲ။ဝန္တာ။အဲဒါသူ့ဘုံသိနေရလို့ရှိရင်ဝေဒနာကတင်းနေတဲ့အခုကိုလို့မှတ်ထားရမယ်။အဲဒီဝေဒနာတင်းနေတာဒီဘာသာဝေဒနာသေကံမှာတော်တဲ့ဝေဒနာ၃ပါးကိုလိုက်ကြည့်ရမယ်ဆိုတာမှတ်ထားရမယ်။သေကံမှာတော်တဲ့ဝေဒနာ၃ပါးကိုလိုက်ကြည့်နော်။ပြီးတော့ကြားလို့ရှိရင်ဒုက္ခဝေဒနာတော်နေတယ်ဒုက္ခဝေဒနာဘယ်တော့မှမပေါ်ဘူးမှတ်ပါ။ဒုက္ခဝေဒနာတော်နေလို့ရှိရင်ဒုက္ခလည်းဒုက္ခလည်းမပေါ်ဘူးမှတ်ပါ။အဲ့တော့ဝေဒနာလေးခန္ဓာကိုယ်တော့မပေါ်တဲ့အခါကျတော့သူ့အဖြစ်ကြီးပါပေါ်တယ်ဆိုတော့ဒီလိုပြင်းနေမှတ်တာ။ဟဲ့ဒီလိုပေါ်တာပြုပြီးတော့မှဉာဏ်နဲ့ဒီနတ်ကလိုက်ရမယ်။ဉာဏ်နဲ့ကြတဲ့အခါကျတော့ဒိဋ္ဌိပြတ်တာဉာဏ်ကြီး။ငါကငါကနဲ့ဒိဋ္ဌိပြတ်တာကိုဉာဏ်ကြီးရတယ်။ငါကငါကနဲ့ကံတောက်တာဉာဏ်ကြည့်ရတယ်။ဘောလာနဲ့ပြတ်သွား။ဘောလာနဲ့ပြတ်သွား။ဘောလာနဲ့ပြတ်သွားတော့ဒုက္ခဘောလည်းပေါ်ရောက်တယ်။ဒုက္ခဘောလည်းပေါ်ရောက်တယ်။ဒီကဘောလည်း။အဲဒီဘောလည်းခေါ်ရတယ်လေ။ဘာလို့ဒီလိုကကြီးနေရလဲ။ကြီးနေတော့ဝိညာဉ်မှန်မှန်ကပညာရောက်တယ်နော်လားမင်းမနစ်ပြတ်တယ်။ပင်သာပြတ်တာကမိစ္ဆာဉာဏ်တော်မကမှာပင်သာပြတ်တာကမိစ္ဆာဉာဏ်တော်မကလို့သူကြည့်ကြည့်ကြတယ်ပင်သာပြတ်တာကမိစ္ဆာပါလားဝေဒနာတွေ့တယ်ဘုံညာတွေကဆိုတော့ဒီနည်းကိုယ်မဉာဏ်နဲ့ကြည့်ရတဲ့အခါပင်ဉာဏ်နဲ့ကြည့်ရတဲ့အခါကျတော့ပင်သာပြတ်တာတော့တွေ့တယ်ဝေဒနာကမတွေ့ပါ
ဘုရားကတော့ဒီပြာပြေရံနေမှာကလို့မှတ်ထားပါအဲဒီကလေးမှတ်ထားလို့ဆိုတော့ဒီဆဲဒီကလေးကောင်းတာပြုတ်တယ်လို့ကြည့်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 ပြီးတော့ဘုရားသံဃာဘုရားကတော့ဒီကြည့်ကြည့်ကြည့်ဆိုင်နေတယ်ဆိုင်နေတဲ့ခါကျလို့ရှင်ကကြောက်ရမလားသမန်ငင်းတုံတော့ဒီလိုသမန်ငင်းတုံပြီးယောဂလေးပါလို့ကောင်းများမေဃံဘုရားမြန်ဆုံးမှုသင်္ခါဘုရားဟောပါကြားလို့ဆိုပြောလိုက်ဘုရားရုပ်ကုံမှာပြတ်တာမြန်ဆုံးပြပါလို့ဆိုတာဘုရားရုပ်ကုံမှာပြတ်တာကိုပြည့်တယ်ရင်းရင်းနဲ့သူလည်းပြည့်ရပါပဲပြီးတော့ဝေဒနာနဲ့နာမောကပတ်လိုက်တဲ့ကုံမှာပြတ်တာကိုရှိဘုရားကတော့ဗန္ဓိသာဘုရားကတော့ဉာဏ်ကဉာဏ်ပြည့်လာလို့မကပြည့်နေတော့ဘုရားကနိဝရဖြစ်သွားတယ်ဝေနာနိဝရသမာနိဝရဖြစ်သွားဘုရားကဘုရားကတော့နိဝရမှာနိဝရဆိုဖြစ်တယ်ဘုရားကတော့ဆိုရင်အဲ့ဒါဝေနာနိဝရသမာနိဝရဆိုတော့ဘုရားကဖြစ်သွားတယ်ဖြစ်မှာပဲဝေနာမကသမားမလို့ဆိုတော့သမားချုပ်တဲ့ကြွားလိုက်သမားချုပ်ရလို့တဲ့ကြွားလိုက်ဆိုတော့မဟုတ်ရင်မပါလိုက်မဟုတ်ရင်မပါလိုက်တော့ဘူးသမားချုပ်တဲ့ကြွားမကလိုက်သမားလိုက်တာဟုတ်သေးရဲ့သမားလိုက်တာမဟုတ်ဘူးသမားချုပ်တဲ့ကြွားလိုက်မဟုတ်ရင်ဒီမှာချုပ်တဲ့ကြွားလိုက်ပါတော့ဥပ္ပိနာလေးဆွေးရတော့ဘူးငင်းနဲ့မှတ်လိုက်လို့ဆိုင်တယ်။အဲဒီမှာတော့ဆရာတော်ကငနလာမဲ့ကဆိုတော့ဘုရားကဆရာတော်ကပြောရောဝေနာမူရတာ။သမာမူရတာဆိုတော့ဟုတ်လို့မဟုတ်ဘူး။သမာမူရတော့မဟုတ်ဘူး။မဟုတ်ဘူးဘာဆိုကြ။သမာမူရတာလို့မှတ်ပြီးသားတော့အော်ဉာဏ်ကနလာနဲ့မဲ့လာပြီးကြတာလို့သမာဓိပုံရိုးကြီးလာဝေဒနာမျိုးရမှာလို့ရှိရင်ကုန်တာပဲဒီပြောတော်လည်းမှမှားဝေဒနာရဲ့ကုန်မတ်တာကိုမြင်လို့ရှိရင်ဝေဒနာကနိဝရဖြစ်တယ်မဂ္ဂတမာရပတ္တရောဖြစ်ကြတယ်သူကနာနိဝရရောဆိုတော့သာမဖယ်မှတ်တယ်သူကမဖယ်အဲ့တော့ဝေဒနာရမှာလို့ရှိရင်ဥပါဒံကံသာဝိတ္တကမရဏရေနောက်ထပ်လာကြလေသေးလေမလို့ရဘူးတဲ့ဘုရားဆုတောင်းပါကသမာရတ္တသမာရနဲ့နောက်ဆုံးပြီးတော့သမာဓိသမာလာမနေရာမှာမက်လာနေပြီ။ဟုတ်ပါဘူး။သမာလာမနေရာမှာမက်လာပြီကြတာနေတော့မက်လာနေတဲ့ဥစ္စာကိုသမာမျိုးတော့မှတ်ပါ။မက်လို့မက်ဆက်နေတာကိုသာဆိုကြမယ်။အဲဒါကဘာမျိုးရလာလို့မျိုးလို့ဆိုသူကကုဏသုတ္တဝေနာလေးကုဏသုတ္တကိုမြင်နေတယ်ကုဏသုတ္တကဝေနာမျိုးရဖြစ်တယ်တဲ့မကုဏကဝေနာကသူ့တဲ့မကုဏကနာသမာသုတ္တပဲသမာသုတ္တဆိုတော့သမာမလာဘဲနဲ့သုတ္တလို့မှာမလာဘဲနဲ့သုတ္တတမျိုးလာမသုတ္တတမျိုးလို့မျိုးဖြစ်တယ်ဘုရားမြတ်ကမှာပြောတယ်လာဘဲကနာကိုဖြစ်ဖြစ်ဆိုရခြင်းကြောင့်လာဘူးမဖြစ်တာကိုဉာဏ်ကြည့်ရတာအဘိဓမ္မာမနာရကဝေဒနာမလာဘဲနဲ့သုတ်တယ်လို့သူပြောရမယ်ဝေဒနာကဓမ္မလာပြီးဓမ္မဓမ္မကဝေဒနာဖြစ်ခြင်းလာဘူးမှရှိရတာတမျိုးမလာနိုင်ဘူးဒီတမျိုးတမျိုးဖြစ်မနေဘူးဝေဒနာရှိတဲ့ပုဂ္ဂိုလ်များရတာဓမ္မမလာဘဲနဲ့သုတ်အဲ့ဒီမှာလာတော့သူ့ဉာဏ်ရဲ့ဝိညာဉ်ဟာရဲ့ဥစ္စာကိုရောက်နေတော့တဏှာလာခွင့်ရတယ်။ဒါဆိုသူကဘယ်နဲ့ဆိုကြမလဲ။မလာဘဲနဲ့သူ့ကိုမထား။ဒီစိတ်ကနေကဗာမေရင်ဟာနေတော့တဏှာကိုလည်းဖြစ်ဖြစ်သူ့ကိုဆိုတော့လာခြင်းကတော့ဖြစ်တာ။လာခြင်းမလာခြင်းမမျိုးရှိဘူး။အဲလာခြင်းမလာခြင်းမမျိုးရှိရတတ်တာ။ဒီဉာဏ်မှာတရားရောတဲ့နေရာကျတော့မလာဘဲနဲ့သူ့ကအဲ့ဒါဘုရားကံတရားကနာရတာကလာပြီးမှသိတာပဲဟောပြီးမှ
တောင်းတာမဟုတ်ဘူးသူကောင်းတယ်ဒီလိုလည်းမှတ်ပါဒါကညာနဲ့မှာသူဆရာကမှတ်ပြရလို့ပါလာလို့ဆရာကတော်ကုန်ရဲ့သူဆရာကလည်းအံလာကုန်မလားဒီနည်းစုကိုလို့ဘုဒ္ဓတရားကိုခေါ်လိုက်ပြီအဲ့တော့ဘုရားဆုံးသွားတာတဏှာရောဆုံးသွားတာလို့ပြောတာတဏှာကြီးအကျိုးပွားဥပါဒဏ်နဲ့ဥပါဒဏ်ကဘုရားကကျေးဇူးပြုမှပေါ်လာမဲ့ကံနဲ့ကံနဲ့ကျေးဇူးပြုမှပေါ်လာတဲ့မဘဝဇာတိကရမရဏရယ်ဟုတ်ကဲ့ဇာတိကရမရဏဆုတဲ့မိစ္ဆံတွေမစွနမ်းနဲ့တဏှာဆုံးသွားတယ်ဒါနဲ့ဝါရံကံဖြစ်ပေါ်တဲ့နိစ္စဘာဝိဇ္ဇာမင်္ဂဆုံးတဲ့ဒိဋ္ဌာကျင်းဒိဋ္ဌိကလည်းဖြစ်တာကအကြောင်းရဲ့ကျိုးရင်းဖြစ်တယ်မယ်ဒိဋ္ဌိကလည်းဖြစ်တယ်ကံကံတွေကဖြစ်ကြတယ်ဖြစ်တယ်ကျိုးဒုက္ခဒုက္ခဒါကကံကံတွေကလည်းဆုံးကျိုးဒုက္ခဒုက္ခလည်းဖြစ်ကြတယ်တဏှာကိုဉာဏ်ကုန်တဲ့ဤကိုသောက်တာလို့ရာဇဝတ်ဆက်တယ်ဝဲဘုရားကဝေနာရုဘုရားကဉာဏ်ကုနိုင်လို့ဒီရင်ဒါဉာဏ်ကုန်တယ်လို့ကျင်ဝေနာဥပဒနာပဲဆိုတော့ဝဲအမှုတော်မှတ်လိုက်နော်အဲ့ဒီမှတ်လိုက်တော့ဒီကရကံဒီကရာလို့မျိုးလိုက်တာကြတော့မဟုတ်ဘူးသူမျိုးရပြီးကျန်လာလို့ဒီဝါကုကရတာကဉာဏ်နဲ့ပြန်ကြတာတန်ဝေရတယ်ဒီလိုငါတို့ကစုပြန်သွားရတာကိုပြောကြတယ်ဘုရားလို့ပြောတယ်ဒီလိုလေးတွေလာယူပါကိုဒီလိုငါတို့ကြားရတာဆိုတော့ဒီလိုလုပ်လို့ရှင်ဘုရားဒီလိုစုပါတယ်ဘုရားရဲ့နမောဇာနဲ့ဒုက္ခလေးကြားတယ်ဘုရားဒုက္ခစွာလေးစုပါလေဒုက္ခစွာလေးစုပါလေဆိုတော့သူတို့ပြောကြမှားရမယ်အဲ့ဒါကိုဒီကရမူးလို့ပြောတာကမဟုတ်ဘူးကျန်သွားတယ်။ကျန်သွားတော့ဝိဉာဉ်ပြန်လို့ရတာရူပါရူပါဘူးလို့ဘယ်နည်းပါဘူးမှပြန်တယ်။ကျန်သွားတဲ့အခါကျတော့ကျွန်မကမူးရတယ်ဘုရင်ကျန်တုံးနာမှာရှိတယ်။ဒီနေ့ကကျတော့ကျွန်မကမူးရတယ်။ဇာတမောဒါရုခရတနာ။ဘာမှမပြောဒါရုခရတနာကိုမပြောတော့ဘူး။ကျမ်းစာမှာဒီလိုမျိုးမှာကြားမှာပေါ့။ဒါမျိုးကမကြားဘူး။အဲဒါကြားရတာဘာလို့ခေါ်တာလဲကြားရတာ။ဘာလို့ဘာလို့ခေါ်တာလဲမသိဘူး။ဘယ်လိုဘာလို့ကြားရတာသူဘာလို့ခေါ်တာလဲအမှန်ပဲ။ဘုရားကဘာလို့ခေါ်တယ်လို့ဆိုတော့သူမသိဘူး။အဲဒါဘုရားကဆက်ပြီးသင်တာဘုရားနှစ်ခါဟောနေတယ်မသာလို့ခေါ်တယ်ဘုရား။အဲဒါကြားလိုက်နေတာပဲဥပါဒ်တယ်။ဒီကျမောက်လည်းနေရကြားရင်လည်းသူသိခံတယ်သင်္ကန်းလိုက်တယ်ဆိုလို့ရှိရင်သင်္ကန်းရောက်တာဒီလိုပြောတယ်လို့ဆန်းကောင်းလည်းရောက်တာဘယ်သာလဲဘာသာလဲသင်္ကန်းဒီတော့မှဒီနေ့ကဘယ်ဟင်းတို့အဲဘာလို့ပါလာကြားလို့ဆန်းကောင်းလည်းမရတော့ဘူးဘုရားမင်းနဲ့မောင်းနေရမှာကြောက်ရလို့မေးတာပဲတမ်းလာတယ်ဒီတရားကိုသူသာရုခေါ်တဲ့တရားသူပြောတာမှန်မှာပေါ့ဒီလိုက်ကြတဲ့ခါကျသူပြောတာဒီကတော့အဝိဇ္ဇာလေးလောက်ပါတဲ့ခါကိုမေ့နေတယ်ဒီတရားကိုလည်းသူတက်ပါသွားရင်းလိုက်တာသူသင်လိုက်တာမေ့နေသေးတယ်ဆိုတော့အဝိဇ္ဇာလေးကဘလောက်ကြောင်ဆက်သွားတယ်ဆိုတော့ပေါ်လာမနောဘူရေဘယ်လိုဟာလို့ဒီမှာသရတဲ့ကြိုးမြာကျမ်းမရတော့အောင်မြောက်ပေါ်ကြတာလို့ဆိုတာမှတ်ကျမ်းမရတော့ရမ်းနေလို့ရှင်ဒီဟာမျိုးကမကောင်းတဲ့အာရုံမျိုးကောင်းတာပြောက်တာပဲလို့မှတ်မကောင်းတဲ့အာရုံမျိုးလည်းကောင်းတာဘူးအဲဒါဘုရားဘုရားဆိုရင်တည်းတူသဘောနာဘူးပါဆိုလေဒီအာရုံမျိုးကပေါ်သွားပလိုက်လို့ရှင်ပြောက်ပြသွားတယ်ကြည့်ကျလာမလာနေမှာကျုံ့မဆုံးရတာဒီလိုပဲ။အဲဒီတော့ကျတော့ကျတော့ကျတော့ဆုံးမနေပါဘူးဆိုရှင်နဲ့ပြောပြီးကြတာ။ရက်စကားမမကြားရဘူးကစကားကိုနည်းနည်းဆုံးပါပြီးတော့နတ်ကျုံ့တော့နတ်ပြမရဏကိစ္စများတော့ကြောင်း
ဘုရားကလည်းသူတို့ကမရဘူးဒါမဲ့လို့လိုက်လာတယ်ဆိုတော့သူတို့ကျေရင်ကျေနေသတိကမရအဲ့တော့ကြောင့်အာရုံရတဲ့ဇာတ်ကမဲ့သွားတော့သင်္နမင်းကြီးကခဘီကလည်းသင်္မောက်ကံကိုဟန်ကပတ်သက်ပြီးငါကျေရည်ကြီးကြောက်ကြရကြမလို့ဆိုပြီးဒါကလည်းဒီရင်သတိရမလားလို့ဘုရားနာမကြီးကိုသင်္မောက်ကံတန်သွားပြီးဆရာကြီးဒီလိုများကမိရင်အဘရမရံကသရရံနိမိတ်ကိုမကြောက်ရဘူးဘုံကြီးဆိုင်ကြောက်ကြတယ်။ဆောက်ကြတယ်ဆန္ဒနာရင်းကြီးဒီကောင်းအခုနာလာတယ်ကြွအခုမျိုးကိုဆိုတယ်။ဒီကမကြောက်ဘူးဆိုပြီးကြားလာသူ။ဒီညမန်ကားပြီးကြားလာ။ဒီကံကတက်တယ်ကြီးဖြစ်ကြတယ်ကြီး။တောင်းရင်ကြက်ကြီးဖြစ်ကြတယ်ကြီး။ဒီမှန်းနဲ့ညက်ပြီ။ဒီကြီးကဒီမှန်းနဲ့ညက်ပြီ။ညက်ရမ်းနေကြတာကဘုံဒီလိုဆိုရတဲ့ဆုံးတော့ဝင်လုံးနာပန်ကြီးနာသမီးကြီးကဘုံလုံးကိုသင်္ကေနမကိုးစားအထောက်အကျအဲဒီမှာကိုကြောက်ရမ်းဒီကိစ္စကလာတော့မှဘယ်လိုလုပ်ပြန်လဲဘယ်တော့အောင်ကြောက်သွားပြီးတော့ကြောက်ရမ်းတော့ဒီကရားစားတာကဒါနဲ့ဘုံလုံးကတော့ဒါလေးမျိုးဆိုတော့ဒီကိစ္စအောင်ရပါဘူးမဟုတ်လို့ပြောရတယ်အမေမှလည်းငါလည်းသူကသူကလည်းသူကြတယ်။အဲဒါကဒီကနေ့ပြည့်တော်ကြီးဒီမှာလည်းရမ်းပြီးကြတာ။အဲဒါယေနာကြောင့်ကြတာကြီးတာနေတာ။ဒါကြီးလောက်အောင်လုပ်ပြီးကြတာ။ဆောက်ကြံပြီးကြတာမှဆင်းလာပြီးတော့ဘယ်မှသရိယာကဘယ်ဆိုပြောမှမဟုတ်ဘူး။အာသရိယာပါဘုရား။ဒီလိုကပြောမယ်လေ။ကျွန်မကနာမြန်မြင့်တို့မြေကောင်တို့တရားတို့ဟောတော်မူကြလို့ပြောတဲ့အခါကျတော့ဝေမသုံးပါးသိရှိရမယ်။သိတယ်ကဘုရားတော်ကမြန်ရှိရမယ်။ဘုရားတော်ကမြန်ရှိနိုင်လို့ကျန်ဝေနာမျိုးရောသနာမျိုးရောဖြစ်တယ်။ဘုရားတော်ကကျန်ဘုရားတော်ကမြန်ရှိနိုင်မှာဘုရားမင်းတို့ကဘုရားကဘုရားတော်ကမြန်ရှိရမယ်။ကုံမတဲ့ကမြန်ရှိရမယ်။ကံရဟန္တာတို့ရဲ့စိတ်ပဲရှိမှဆိုစိတ်ဉာဏ်တွေမဖြစ်ဘူး။ဘုရားဘုရားဉာဏ်ပြုရမှာဖြစ်တယ်။ဘယ်မှာရှိလို့ဝိညာဉ်မှာ။ဘယ်မှာရှိလို့ဖြစ်တဲ့ဉာဏ်ကဘုရားဘုရားဉာဏ်ပြုလို့ပဲရုပ်ရှိတယ်။ဘုရားကြောင့်ဒါမှမဟုတ်ဉာဏ်ဉာဏ်အမြင်တွေကဆုံးတဲ့ဘုရားဘုရားဉာဏ်ပဲရုပ်ရှိတာ။ဘုရားဘုရားကကုံကပြတ်တာ။ဒါငါပါတယ်ဘုံဘာတ္တံဉာဏ်ရှိတဲ့ယေကြီးတယ်။အဲဒါကြောင့်ဘုဒ္ဓံရောဉာဏ်ရှိတဲ့ဒီကရဝေနာပေါ်တဲ့ဉာဏ်ကဘုံဘာတ္တံရဲ့ဉာဏ်ရှိရပါတယ်လို့ပြောရတယ်။ဟုတ်တယ်။ဒီလိုနဲ့ဒီလိုမလို့ဉာဏ်ရဲ့ဘုရားအမှန်ဖုတ်တယ်ဆိုတာ။ဘုရင်ဒီနေ့ရာဇင်္ကာရပါရမီရှိလို့ဉာဏ်နဲ့ကခန္ဓာကိုယ်ရဲ့ဝေနာမှာဘာသာဘာသာဝင်ကုန်ကုန်နဲ့ဘယ်လိုဉာဏ်နဲ့ဆံရတဲ့အခါမှာဝေဒနာကိုပုံမှန်ပြတ်တာဒုက္ခဝေဒနာဒုက္ခကိုပုံမှန်ပြတ်တာဉာဏ်ကြီးဒုက္ခဝေဒနာဒုက္ခကိုပုံမှန်ပြတ်တာဉာဏ်ကြီးဒုက္ခဝေဒနာဒုက္ခဝေဒနာကိုဒုက္ခဝေဒနာမပြည့်ဘူးနဲ့ပုံမှန်ပြတ်တာဉာဏ်ကြီးလို့ပြောတဲ့ကောင်ကတော့မယူထားတဲ့ကောင်ကမေ့တယ်လို့ဒီဆောက်လန့်ဒီကလည်းမေ့ယူရတာငါဝရဏမေ့ဘူးနဲ့မှားရသေးတယ်အဲဒါကြောင့်ဒီပြာကဘာမျိုးကလည်းဘာလို့ကြောက်ဝေနာဝိမာကဲ့ဘုရားဝေနာဝိမာကဲ့ဒီလိုဆက်ပေါ်လာတယ်အင်းဝေနာဝိမာကဲ့ဒီလိုဆက်ဝေနာကဲ့အဲ့ဒါဒီကုံမဆက်တယ်ကုံမရှိရမရှိရဘူးတဲ့ဖြစ်နေတာဒါလည်းဆိုတော့ဒီလိုလိုလဲဝေနာလို့ဆိုတော့ဒီနေ့ဝေနာကြွရမလားမရှိရမကြားတဲ့ဒီလိုမရှိရမရှိရဘူးတဲ့ငကောင်းမနာငါနာမတဲ့ဒီလိုမရှိရမရှိရဘူးတဲ့ဘာသာစကားနဲ့စကားကိုပြောရတဲ့ကမရှိဘူးလေကြမရှိဘူးလေကြမရှိဘူးကျေဝမရဘူးကမရှိဘူးလေလို့ပြောပြီးရမရှိရကုံနာပြတ်တာဉာဏ်ပြရကုံနာပြတ်တာဉာဏ်ပြရဉာဏ်ရောကဉာဏ်ရောဖြစ်ပေါ်ကြကဏ္ဍမကုံနေတဲ့ကုံနာကဏ္ဍကုံနေဆိုတော့အာဒါဆိုရင်မဖြစ်ဘူးမှကဏ္ဍရောမှားရမှာအဝေနာကဏ္ဍကုံနေခြင်းကိုဒီကရသိစိတ်ရတယ်ဆိုတော့ဝေမသစ္စာတဏှာနဲ့ဖြစ်နေတော့ပဲဝေမသစ္စာဝေမသစ္စာတဏှာတဏှာသစ္စာဥပါဒံဆက်မှာကို
ဒီလိုသုခေမှာပြတ်တော်ဘုရားမင်းတို့ကသူကြောက်ဆုံးတယ်ဝိသုခေကဝေဒနာမြင်ရတာသမဏမြင်ရတာသမဏမြင်ရတာဥရဏမြင်ရတာဥရဏမြင်ရတာဒါကသမဝါမြင်ရတာသမဝါမြင်ရတာသာသုမြင်ရတာဒီကနေ့ငါတို့ကလူတွေကမြင်ရတော့ဟုတ်ပြီဒီလိုမျိုးကအဲ့ဒါယန္တိကနာမဖြစ်ကြရမယ်ကွာသမဝါရံတန်ဖြစ်ကြရမယ်အဲ့ဒါမြင်ရဆိုတာကိုကြားလို့ဆိုလို့ရှိရင်ဘယ်နည်းနဲ့ဒီလိုတွေဆံတဲ့ဒုက္ခတွေဆိုလို့ဆိုလို့ရှိရင်ဒါမျိုးကသမဝါရံတန်ခါသမှုတွေရဲ့ဖြစ်တာယတိကရာမရဏကဘုရားတက်ဆိုဒီနေ့ပြုတ်သွားတာကဝေဒနာကြောက်ရတာရှိစားတယ်အဲ့တော့ဘယ်ရှင်ဘေဂာနာလို့ဆိုသေယံဤကောင်မှာကိုယ်ဝေဒနာကိုပြုတ်ပြီးပြောလို့ရှိရင်ဘဂဝါဘဂဝါနာကမသေးဘူးရှင်းနေရတယ်ဆိုတော့ဘောကြအဲ့ဒီမနင်္ဂနာနဲ့ဝေဒနာဟာတန်ခွင်တရားရမှာပါဝင်တယ်ဆိုတော့ဘောကြတန်ခွင်ရတဲ့ကဲဒုက္ခဝေဒနာလည်းဒါလည်းပြ။ဒီကဘုရားရပါတယ်နော်။ဒုက္ခဝေဒနာလည်းဒုက္ခဝေဒနာလည်းဖြစ်ဖြစ်ပြမှာကြီးပဲ။အဲဒါဒုက္ခဝေဒနာဖြစ်ရမဖြစ်လို့ရှင်ကနာမကြီး။ဒုက္ခဝေဒနာဖြစ်တယ်မဖြစ်လို့ရှင်နောက်ကဒေါမနတာတက္ကပရိစ္ဆေဝါရမကြီးဘူး။ဒုက္ခဝေဒနာကိုဖြစ်တယ်မရှိနိုင်လို့ရှင်ကဝိဇ္ဇတခါကလည်းမသိဘူး။အဲဒါဝေဒနာဘယ်နည်းနဲ့ဖြစ်ရလို့ရှင်ဒုက္ခကဘယ်မောဇာမှာကြားပါလို့ကြားလည်းပါလို့ကြားသုံးပါလို့ကြားတော့ရောဒုက္ခပြတ်ပြီးတော့ဘုံမပြတ်ဘူးလားကြားပါဘူးအဲဒါဒုက္ခပြောတာပါကုန်ကြဟုတ်လားဘုရားဘုံသုံးပါးတရားတရားရဲ့ရှင်းလင်းနဲ့ကြားရတဲ့ပရမေဇုဖားတဲ့တရားဆိုလို့ရောဘာမှတမ်းရမရှိပါနဲ့အဲဒါကဘုရားလို့ဆိုလို့ဆိုရင်ဒီလိုတဲ့ဒုက္ခဖြစ်တဲ့တရားမှန်ဖြစ်ဒီလိုတဲ့ဒုက္ခကဒုက္ခပြတ်ဆိုဖြစ်တဲ့ဆိုတော့မင်းမလေးစုတက်ကြလေးပဲရှိတဲ့ကောင်မခုကြောင်မခုကြံရတော့မယ်ဆိုတော့မတူရဘူးဘုရားကမျိုးကြီးဆုံးကြလဲပါကြံရတယ်မရမရကြံရဘူးဝေဒနာတွေကမြည်ရတာဟာအတုံးဆုံးကြမယ်ဆိုရင်နိဗ္ဗာန်ပဲငြင်းနာမညာပဲဒီကောင်မျိုးကြီးကလည်းဒုက္ခတွေဆုံးကြပြီတမှုရဒုက္ခနဲ့ဒုက္ခတက်တာတော်စိတ်ကြရတယ်ကွာပန်းချလို့စိတ်ကြကိုပန်းချကြည့်ချင်းနေကြတာအလောမနဲ့မကြော်ရမ်းနဲ့ဆိုလို့ရသေးတယ်အဲဒီကောင်နဲ့တက်ဖို့ကြိတ်စုကြလို့ဒါရောင်းနဲ့လေရင်နဲ့ဒီလေနာဒီမကနေကြောက်လို့ရအမိုင်းနဲ့လေရင်နဲ့ဘယ်မှုကြောက်ရမ်းတဲ့ဖြစ်ချင်လားဘယ်မှုကြောက်ဒိဋ္ဌိံတွေကဒါဝေဒနာမှုကြောက်တာသိကြတာမရနိုင်ဘူးလို့ဒီလိုမျိုးဖြစ်ပါမယ်ရနိုင်တာဒီလိုလို့သုံးလို့ရပါတယ်ဘုရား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